ကျွန်တော်အခုရရလာတာလေးနဲ့ကျွန်တော်ဖြစ်ချင်တဲ့ဆိုတော့ဘောကျွန်တော်ရှောက်လန်းတယ်ဆိုတော့ပြီး recording လုပ်တယ်မိုဘိုးလေးစုတယ်ဒါကျွန်တော်ဖြစ်ချင်တဲ့ဟာလေကျွန်တော်စုဆောင်ပြီးတော့ကျွန်တော်လုပ်ဖြစ်တယ်အခက်ခဲတွေကတော့အများကြီးရှိတာပဲလူတိုင်းမှာတော့အခက်ခဲမရှိဘူးဆိုတာမရှိဘူးဘူးမှလည်းဘောနော်ကျွန်တော်ရွှေစင်းနဲ့မွေးလာတဲ့လူတွေဆိုတာလည်းရှားပါတယ်အကုန်လုံးအခက်ခဲရှိတယ်တခုမို့တခုဆန္ဒတခုပါအများအားဖြင့်ပြီးပြည့်စုံနေတာမရှိပါဘူးကျွန်တော်လုပ်ချင်တဲ့ဟာလေကျွန်တော်လုပ်တယ်ခါကြလေအင်္ဂါမိဘခွင့်မပြုတဲ့အချိန်ကြရင်လည်းကျွန်တော်လုပ်တယ်။ဘာမှသရှင်ရေးဖို့လည်းအခက်အခဲတွေအများကြီးရှိတယ်။ခွေထုတ်ဖို့ဆိုလည်းကျွန်တော်စူးစမ်းတယ်။ကျွန်တော်လိုပဲဟိုချိုးပရိုဂျာထုတ်လို့ပြမဲ့လူကျွန်တော်လိုက်ရှာတယ်။စပွန်ဆာတွေလိုက်တောင်းကြည့်တယ်။အဆင်မပြေဘူး။ဘာလို့လဲကျွန်တော်တို့မှအခုမှစလုပ်တဲ့အတွက်နာမည်လည်းမရှိဘူး။မရှိတဲ့အတွက်ကျွန်တော်တို့ဒါနှိမ်ငင်းလိုက်နှိမ်ပေါ့နော်။ကျွန်တော်တို့ကလည်းဂိမ်းမဆိုင်ဘူး။ဟာကျွန်တော်တို့ရှောက်နေတဲ့လမ်းကလည်းကျန်းတိုင်းကျန်းတတ်မယ်။ကျွန်တော်တို့မှရှောက်ဖို့ဆိုတာမရှိဘူး။အားကြောင့်မလဲကျွန်တော်နာမည်ကျွန်တော်ဇွဲလေးလို့ဆိုတော့ကျွန်တော်နာမည်ပေးတယ်။ကိုယ်ကိုသတိပေးတဲ့အနေနဲ့ပါကျွန်တော်အများအားစူးစမ်းရင်အများအားဇွဲရှိရမယ်။သူများအိတ်နေချိန်မှာကိုယ်မအိတ်ပဲနေလို့ရှိရင်အောက်မြင်တယ်။ဆိုတဲ့စိတ်မျိုးကိုကျွန်တော်အများအားထားခဲ့ပါတယ်။ကျွန်တော်သုံးဖို့မြောက်ဖြစ်တဲ့နောက်ဆုံးတော့လို့ကျွန်တော်နာမည်ပေးတာပါနော်။အဲ့ဒီချင်းလေးကလူငယ်တွေလမ်းမရောက်နေတဲ့လူငယ်တွေကကျွန်တော်ကြီးတာပါ။အဲတော့မွေးဆေးဝါးသုံးဆွဲတဲ့လူငယ်တွေပေါ့။ကျွန်တော်နိုင်ငံမှာမွေးဆေးဝါးသုံးဆွဲမှာအလုပ်လုပ်နိုင်တဲ့ပုံစံမျိုးတွေအဲ့လိုမျိုးတွေမဖြစ်စေချင်ဘူး။လူငယ်ဆိုတာကိုဝေးကလေးကတော့ဘာမှတော့မတက်ခဲ့ဘူး။ဒါပေမဲ့ကိုတင်မှာလေးလာပါ။အဲ့လိုမျိုးပေါ့နော်။ဒီမွေးဆေးဝါးနောက်ကိုလိုက်သွားလို့ရှိရင်ဘလို့အမားရရောက်သွားမလဲ။ဘလို့ရှောင်ကျင်ပဲ။အခုဥမာကတချို့ရုပ်ရှင်စကားတွေပဲကျွန်တော်ကြည့်ဖြစ်တယ်။ကြည့်ရင်ကျွန်တော်စိတ်ကူးပေါက်လေးရေးလိုက်တယ်။စာသားတစ်ခုချတယ်။ဒီနောက်တစ်ခုဆိုရလို့ပြောပါတော့ကျွန်တော်စာရေးသတင်းစာတောင်တွေဖတ်တယ်ပေါ့နော်စာတွေ့တယ်အဲဘယ်နေရာမှာမွေးဆေးဝါးရဘယ်လိုမိတယ်အဲဘောစိတ်ကစိတ်ကဘယ်လိုမိတယ်အဲ့လိုမျိုးပေါ့နော်ကိုယ့်ရဲ့ဘဝကိုလူညွန့်တုံးစီမဲ့ဒီမွေးဆေးဝါးရအကြောင်းကိုကျွန်တော်လူငယ်တွေသိရအောင်ပေါ့နော်အများဆုံးသိအောင်ရှောင်ကျဉ်နိုင်ဖို့ကျွန်တော်အဲ့ချင်းလေးရေးပေးခဲ့ပါတယ်အဲ့ချင်းကိုကျွန်တော်ကိုယ်တိုင်ရေးတယ်ကျွန်တော်ကိုယ်တိုင်ပဲပေါ့နော်အဲ့တစ်ခုအဲ့တစ်ချင်းတစ်ပုဒ်လုံးကိုကျွန်တော်ကိုယ်တိုင်ပဲ future တွေရော back goal ကိုကျွန်တော်ကိုယ်တိုင်ပဲဟိုရေးဆိုဖြစ်တယ်ပေါ့နော် yeah now so no sweaty m3 yeah come on come to shout it ba mu ye se ne to kin fa ko le to sa de kha ti dia ri pya pya da ba wi ti ko ye mu ri kha ya ye le a tin ba ta mu sa ne pi pi bo twa tha dai ba ma ra ya u do jo ma pa be ko bwa ko song da la come to shout it ba mu ye se ne to kin fa ko le to sa de kha ti dia ri pya pya da ba wi ti ko ye mu ri kha ya ye le a tin ba ta mu sa ne pi pi bo twa tha dai ba ma ra ya u do jo ma pa be ko bwa ko song da twa sa jo twa cha dai twa tu mye dai de thu san တော်တိုင်းကြက်နေတာဒါဟာလောကတရားတကယ်ဆောင်တာဘွားပျက်စီးမှုကစပြူလာစွဲတော့တာကိုစတိုင်ပြည့်နေတယ်မှကလက်ကြနဲ့ညက်နှာခေါင်းရှုပ်ချခေါ်သည်တာပြည့်ပြည့်နဲ့ညက်ပေးလိုက်ရှောက်လို့မယ်အမားတွေတာဘူးရစဆက်လိုက်ကမင်းနေပြီးပေါ့တွေးထဲမှာဒီကိုယ်လေးပြောရောရင်ရောက်ရှိနေမယ်နေပိုင်ကမာဘူးရစချက်ပါမူးရစင်းနဲ့တက်ကင်းစွာကိုယ်နဲ့တုံးဆဲတဲ့ခါသည့်တရားတွေပြက်ပြားတာဘူးရစ်ကိုရဲ့မှုတွေခံရရင်လည်းအတင်းပါသမ္မတနဲ့ပြည်ပင်ပေါ်တော့ထားတိုက်ပါမာရယာဒီတို့တို့မှာပါပဲကိုဘွားကိုစုံတယ်လားကောင်းကြီးစောင့်ကျင်ပါမူရစိနဲ့တုတ်ကင်းစွာကိုယ်နဲ့တုံးဆဲတဲ့ခါသည့်ကြားတွေပြက်ပြားတာမဝင်းချင်းပြည့်ရမှုတွေခံရရင်လည်းအတင်းပါသမ္မတနဲ့ပြည်ပင်ပေါ်တော့ထားတိုက်ပါမာရယာဒီတို့တို့မှာပါပဲကိုဘွားကိုစုံတတ်သွားကိုယ်နဲ့ချင်းအုံတော့ခဲကရစ်မှုလားဒီဘက်ရဲ့ကောင်းချင်းချင်းတွေကုန်မှမသိအောင်မေ့လောကတဘွားသာပြတ်เย่าเลโอไซคูทาเซจาไกเยบูทีเพเพเนเซ็นดาลาเยดาจิซงเซโปโอนอเดมาตวยวินกาเยเยโมวากาผิวเมดาบะเต้กวยบาโจจินามิชะโดยูแลติชอโคยองกาอูไซควยเนโซวาเลจิงเซียนยาซงเซบามูยเซเนตึกเกซวาโอเลซงเซเนคาติทิอาริเปียปยานาตาวินติเกเยมูวีคันยาเยเลอาติบาသမ္မတနဲ့ပြည်ပင်ပေါ်တော့ထားတိုက်ပါမာရဗျာဒီတို့ကြောင့်လှပပဲကိုဘွားကိုစုံတယ်လားကောင်းကြီးစောင့်ခြင်းပါမူရစိနဲ့တုတ်ကင်းစွာကိုယ်နဲ့ဆုံးဆဲတဲ့ခါသည့်ကြားရပြပြတာမဝင်းချင်းပြည့်ရဲ့မှုတွေခံရရင်လည်းအတင်းပါသမ္မတနဲ့ပြည်ပင်ပေါ်တော့ထားတိုက်ပါမာရဗျာဒီတို့ကြောင့်လှပပဲကိုဘွားကိုစုံတတ်သွားဒီပါလို့ဆက်စည်ရဲ့အောက်ဒုက္ခပေးတဲ့ဆန်တို့မြင်သေးမှန်မှားတော့မပေါ်ချတတ်တဲ့မေဘဝကရှမ်းမေးဒုက္ခတွေမြဲနေနေလည်းမေဘဝဝင်းချင်းဟာချင်းသေးကျင်းတဲ့လက်ပြတ်ဖို့စိတ်ကူးနဲ့တော့ဝင်သေးချိန်တိုင်းတုံးကျင်နေလည်းမကောင်းဆိုးရမှုရစေစိတ်ရမဲ့ဘွားကြီးလည်းမตายနိုင်မှာဝိကပ်ပြေမြင်ပြီးလဲဆွာအပ်တဲ့ကြောင့်မခံနိုင်မှာတွေ့ငေးစိတ်နာမှုမြောက်ရှိပါနောက်ဘဝအတွက်ရှင်သေးနားမှာပြတ်မှမရှိပါလူတွေလက်ဟုတ်ဝင်ချိန်တိုင်းတက်ပြဖို့အလျှောက်ပြတဲ့တွေ့သေးနောက်ဆိုတာချောပဲရှိတဲ့တော်လာတရားကိုပြန်တွေ့ပြန်ပြီးမို့သူ့ဆိုရင်ငဲရဖို့အမြန်သေး
sei ne tu tin swa ko le tong sa le kha ti thia le pya pya da ta wi ti kwe ye mu le khan ya ye le a tin ba tong sa le pi pin bo twa tha dai ba ma la ya u tong so ma pa be ko bwa ko song da la tong ni song tin ba mu ye sei ne tu tin swa ko le tong sa le kha ti thia le pya pya da ta wi ti kwe ye mu le khan ya ye le a tin ba tong so ne pi pin bo twa tha dai ba ma la ya u tong so ma pa be ko bwa ko song da twa tong ni song tin ba mu ye sei ne tu tin swa ကိုယ်တော်ဆိုင်တဲ့ခါတိကြားရပြပြလာအဝင်းကြီးကဲ့ရဲ့မှုတွေခံရရင်လည်းအတင်းပါဆုံးဆောင်ရဲ့ပြည်ပင်ပေါ်တွေထားလိုက်ပါမားလည်းဗျာဒီလိုတို့မပါပဲကိုဘွားကိုဆုံးကြလာမောင်ကြီးဆောင်ကျင်ပါမူရစိနဲ့တုတ်ကင်းတော့ကိုယ်တော်ဆိုင်တဲ့ခါတိကြားရပြပြလာအဝင်းကြီးကဲ့ရဲ့မှုတွေခံရရင်လည်းအတင်းပါဆုံးဆောင်ရဲ့ပြည်ပင်ပေါ်တွေထားလိုက်ပါမားလည်းဗျာဒီလိုတို့မပါပဲကိုဘွားကိုဆုံးကြသွား